မင်္ဂလာပါဗျာကျွန်တော်တို့လူမှုနယ်ပယ်မှာပေါ့နော်ကျွန်တော်တို့ဒါကျွန်တော်တို့လုပ်ငန်းဆိုရင်ကျွန်တော်တို့ဒါစီးပွားရေးနယ်ပယ်မှာပဲဖြစ်ဖြစ်အဲကျွန်တော်တို့စာသင်နေတဲ့လူငယ်လေးတွေစာသင်နေတဲ့နယ်ပယ်မှာပဲဖြစ်ဖြစ်ပြီးတော့ကျွန်တော်တို့ကဏ္ဍမျိုးစုံနေရာမျိုးစုံမှာရှိနေတဲ့နယ်ပယ်တိတိမှာရှိနေတဲ့နေရာတိုင်းနေရာတိုင်းမှာဟိုအပြောကောင်းသူဆိုတာရှိတယ်အဲ့ဒါထူးကူးဆိုင်မယ်ဟာအပြောကောင်းသူနဲ့အကောင်းပြောသူဒီနှစ်ခုကိုခွဲခြားထားဖို့တော့လိုတယ်တချို့ကအပြောအရန်ကောင်းတယ်အပြောအရန်ကောင်းတယ်ဆိုတာမိမိပြောလိုက်တဲ့စကားကတစ်ဖက်သားကိုကျဉ်းနှံ့အေးချမ်းသွားအောင်ကျဉ်းနှံ့မှုရရှိသွားအောင်ပြောတတ်တယ်အဲဒါပေမဲ့အကောင်းဆိုးဆိုတာတော့ဓမ္မနဲ့စစ်မှသာအကောင်းပြောတာလားအဆိုးပြောတာလားဆိုတာတော့ခွဲခြားလို့ရနိုင်မယ်ပေါ့နော်အပြောကောင်းတာကိုအားကိုးရမယ့်သူမဟုတ်ဘူးအကောင်းပြောတဲ့သူကမှအားကိုးရမယ့်သူကလျာဏမိတ်တာပဲဒါကျွန်တော်တို့မိတ်ကောင်းဆွေကောင်းပဲအဲ့တော့မိမိပတ်ဝန်းကျင်မှာရှိပါတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာလည်းအရင်များတယ်ဒါမျိုးတွေကဘာလို့ဆိုတော့ဟိုကျွန်တော်တို့ဟိုစီးပွားရေးလောကမှာအပြောကောင်းသူကပို့ပြီးတော့ပေါ်တယ်ဘာလို့လဲဆိုတော့ तू ကအောင်မြင်တဲ့သူနေရာရတဲ့သူကအပြောကောင်းသူကတေချာပေါက်ရသလောက်ရှိပါတယ်အပြောမကောင်းမင်းနဲ့အရေးချင်းရှိပြီးအပြောမကောင်းတဲ့သူတောင်တချို့နေရာရချင်မှရတယ်ဘာဖြစ်လို့လဲဆိုတော့ तू ကဆက်ဆံပြောဆိုမှုကအရေးပါတယ်လေအဲ့ခါကျတော့လောကီနေနေရတော့ဟုတ်ပါတယ်အလူမှုဆက်ဆံရေးလောကမှာတော့ဒါဒီဘဝကောင်းချီးတော့ကတော့အပြောဆိုအရေးကြီးတယ်အပြောကောင်းဖို့လိုအပ်တယ်သို့တော်ညာလဲအပြောကောင်းပေမဲ့သူအပြောနဲ့သူအလုံးနဲ့သူစိတ်နဲ့တသားနဲ့ကြာနေဖို့ကြတော့ခက်ခဲတယ်လေအဲ့ဒါကြောင့်အကောင်းပြောသူဆိုတာကြတော့သူအဆင်တန်းမြင့်တယ်သူကကြတော့အကောင်းတာပဲပြောတယ်သူကဟိုမကောင်းတဲ့ဟာဆိုပြောမထွက်ဘူးဟိုတစ်ဖက်လူထိကနစ်နာမဲ့ဟာဆိုပြောမထွက်ဘူးပြီးတော့ဟိုသူတော်ကောင်းတရားပဲသူအကြံဉာဏ်ပေးတယ်တစ်ဖက်လူ positive ပေါ့နော်ကောင်းတာလေးဖြစ်စေဖို့အတွက်သူ့ရဲ့စကားတစ်လုံးကကုသိုလ်ရစေဖို့တန်ត្រာကောင်းချိုးဖြစ်စေဖို့မိသားစုအဆင်ပြေဖို့မိစေပေါင်းတင်တက်မှတ်စေဖို့ဟိုဟိုပေါ့ဇနီးမောင်နှံတက်မှတ်စေဖို့ခွာကွဲဖို့တွေဆိုတာမိသားစုဆွေမျိုးတငယ်ချင်းအကုန်လုံးဆရာတစ်ဖက်ဒီလိုအရာတွေကိုကွဲပြားစေဖို့ဆိုတဲ့အရာတွေကိုသူကမပြောဘူးပေါင်းစည်းရင်းနဲ့အစဉ်ပြေရေးကိုပဲပြောတယ်အကောင်းပြောတဲ့သူဆိုတာဒါကကလျာဏမိတ်တဟိုတရားဘာဝနာဘတ်ဆိုလဲဘယ်လိုကုကွယ်လိုက်တယ်ဘယ်လိုမျိုးတရားလေးတွေကိုနားကြားသင့်တယ်ဘယ်လိုမျိုးနေထိုင်ရင်အကျိုးစီးပွားဖြစ်မယ်ဘယ်လိုမျိုးနေထိုင်ရင်တဏ္ဍာကောင်းကျိုးလည်းဖြစ်မယ်ဆိုတာဒါအပြောကောင်းသူမဟုတ်ဘူးအကောင်းပြောသူသူဟာပေါင်းသင်တဲ့နဲ့စီကတ်တဲ့နဲ့နောက်တစ်ခုကျွန်တော်ဘဝနဲ့ရင်းနှီးပြီးကျွန်တော်ဘဝမှာဟိုအသေးသေးကိုစူးနေအောင်ခါရတဲ့အပြောကောင်းခြင်းကိုပြောပြမယ်ကျွန်တော်တို့မန္တလေးစက်မှုဆောင်မှာအောင်မြင်ပြီးသားကားလုပ်ငန်းရှင်တဦးကကျွန်တော်ကားထုတ်တဲ့အချိန်မှာကျွန်တော်ရဲ့ဂျစ်ကားလေးကဝါလေးဘယ်လိုပြောရမလဲအဝါနဲ့ဟိုနီယောင်လေးနဲ့ကြားရတာတအားလှတဲ့မိုးအလုံးလေးလောက်တာဂျစ်ကားလေးကိုအဲ့မိုးအလုံးလေးကိုကျွန်တော်စီကိုအဲ့လုပ်ငန်းရှင်တတိတူကငါညီးတဲ့မင်းကားလေးကအရန်လှပါတယ်ကွာတဲ့ဟိုမင်းကားလေးကိုတဲ့ကိုကြီးအားတဲ့ထုတ်လုပ်ခွင့်တင်ဖို့လို့ drawing ဆွဲကျင်လို့တဲ့စက်မှုကဝန်ကြီးဌာနကဝန်ကြီးဌာနကဝန်ထမ်းတွေဒီ drawing ဆွဲတဲ့ engineer တွေဒီမန္တလေးစက်မှုဆောင်ကိုလာမှာတဲ့ကိုကြီးကမင်းကားလေးကိုဟိုကြိုက်လုံးတော့မှာကွာတဲ့ design လေးကလှတယ်ဆိုတော့ကျွန်တော်တက်က22နှစ်လောက်ပဲရှိသေးတာကျွန်တော်ကပညာရှင်တကယ်တမ်းကျွန်တော်တကယ်ပညာတတ်တာကားပေါ်ဒီပညာတအားကျွမ်းနေအဲ့ကျတော့ကျွန်တော်ထုတ်ထားတဲ့ကားလေးကိုလှတယ်ကြိုက်တယ်ဟိုစမတ်ကြတယ်မင်းအရေးချင်းနဲ့ထုတ်ထားတဲ့ငါတို့နှစ်တက်တယ်ဆိုရင်အပိတိသမားအနုပညာစိတ်ကအပြည့်ရှိတာပိတိဖြစ်ရင်အဲ့ကားနဲ့ပတ်သက်ပြီးကျွန်တော်ကကျေနပ်သွားပြီကျွန်တော်ဘဝမှာပြည့်စုံသွားပြီလို့ခံစားလိုက်တော့ကျွန်တော်ကကိုယ်ပိုင်ကားထုတ်လို့ခွင့်တင်ကျင်တာဘော်ဒီဆရာဘဝကနေကျွန်တော်ဒီဇိုင်းလေးထုတ်ပြီးတော့ကျွန်တော်တင်ဖို့လို့စုထားတဲ့ကားလေးချွေးနေတာလေးနဲ့လှုပ်ထားတဲ့ကားလေးအဲ့ကားလေးကိုကျွန်တော်ရဲ့ကျွန်တော်စီကိုအဲ့တတိယလုပ်ငန်းရှင်တူကဘလို့ကျွန်တော်ချိုးချိုးတာတာလေးနဲ့ပြားရည်စကားလူသွားလဲဆိုတော့ငါညီလေးမင်းကားမန္တလေးမြို့မှာမရှိမြန်မာနိုင်ငံမှာလည်းမရှိမင်းကားမျိုးထုတ်လို့ခွင့်တင်အများကြီးရောက်အောင်ကိုယ်ထွက်သမျှကားတွေကအဲ့အမိုးမင်းစီကိုအပ်မယ်မင်းကားဟိုတာငါ့ကိုအတိုင်းပေးမင်းကားလေးကိုငါ drawing ဆွဲမယ်ဒီကားလေးနဲ့ပဲထုတ်လို့ခွင့်တင်လိုက်မယ်မင်းအဲ့ design လေးနဲ့ငါ့ကိုမင်းတိုင်းခွင့်ပေး drawing ဆွဲကိုပြုတ်မင်းပြုတ်ပြီးရင်အဲ့ကားတိုင်း
ထုတ်လုပ်ခွင့်ရပြီဆိုတာနဲ့ငါစီးရေးတရားရရင်တရားလုံးမင်းစီကိုဖိုင်ဘာမိုးအပ်မယ်အဲ့လိုပြောတော့အော်ဖိုင်ဘာလေးလည်းအလုပ်ရမယ်ငါလည်းကားထုတ်လုပ်ခွင့်ရတော့ငါကားလေးနဲ့ငါပြီးရင်တင်လို့ရတယ်ငါထုတ်ထားတဲ့ကားလေးပဲဒီလိုတွေးတာလေအဲ့ဒီချိန်မှာ तू ကကား drawing ဆွဲတော့ကျွန်တော်ကားလေးကိုယူပြီးသူ့ဆက်ယုံထဲမှာယူပြီးဆွဲပြီး तू ကထုတ်လုပ်ခွင့်တင်ထားတော့ตัวยาตัวพี่ทุลุกขึ้นยาตัวแล้วเปียจุกก้านี้เนี่ยตัวจุกฎบုံนี้เนี่ยตินไดเมนชั่นต้ายตาดิอกုံลงดรอยน์เนี่ยมาอินจินก้าปုံซันเบี้ยบะยาต้มเลยอลันบะหลอกไฮก็บะหลอกอกုံลงดรอยน์ซูดาอะเต้ใสซวยดาต้มตาในปิสิริยาซาซวยတော့เอ้ยตัวทุลุกขึ้นตินไล่ตาสมุนิวินญีฐานะตินไล่ไปတော့ကျွန်တော်อ่ะจกุจเก้เลเนี่ยကျွန်တော်อ่ะจู้ซัดทาได้ကျွန်တော်ไอ้ดีก้านี้โหကျွန်တော်อ่ะสมุวินญีฐานะแหละကျွန်တော်ไม่ตั้วတ်ဘူးမန္တလေးစမှုဆောင်ကလည်းလက်မထိုးမပေးနိုင်တော့ဘူးတဲ့နောက်ထပ်လုပ်ငန်းရှင်တွေတိုးမခံနိုင်တော့ဘူးတဲ့ဒုစီကကာထုတ်သူတွေများနေပြီဆိုတော့ကျွန်တော်ကမန္တလေးစမှုမှာပညာတင်လာပြီးမှတကယ်ပညာတတ်တဲ့လုပ်ငန်းရှင်တယောက်ကျွန်တော်တို့လုံးထုတ်လုပ်ခွင့်မပေးဘူးဆိုတော့ကျွန်တော်မိတ်ဆွေလမ်းကဘာမော်တော်ရင်ထုတ်လို့ရကိုတင်မင်းလိုက်ညနေဟာခမရပညာရှင်ခမရကျွန်တော်ကိုကားတွေလိုက်ထွက်တွေအများကြီးချောင်းပေးတယ်လားခမရကျေးဇူးရှိတယ်ခမရကိုကျွန်တော်ကူညီမယ်မုံရစမှုဆောင်ကနေပြီးတော့ကာထုတ်ခွင့်ကျွန်တော်ရထားတယ်ခမရကျွန်တော်လိုပဲစကိုင်းစမှုဇုံကနေစကိုင်းမှာဧကခွတ်ဝင်လိုက်ကျွန်တော်တည်းကဧက၄ဧကရှိတယ်နှစ်ဧကခမရဝယ်ပြီးရင်စမှုဝင်ကြီးဌာနကိုကျုပ်ကလိုက်တင်ပေးမယ်ဆိုပြီးကျွန်တော်အိုက်ကားလေးကိုကျွန်တော်က drawing ဆွဲပြီးတော့ကျွန်တော်ကစမှုနဲ့ဝင်ကြီးဌာနမှာကျွန်တော်အိုက်ကားလေးကို drawing အပ်ပြီးတော့ကျွန်တော်ကစမှုဇုံစကိုင်းစမှုဇုံမှာမြေဝယ်ပြီးတော့ကျွန်တော်ကအိုက်ဆက်ယုံနေနဲ့ကျွန်တော်ကတင်လိုက်ရောတင်လိုက်တော့ကျွန်တော်စမှုဝင်ကြီးဌာနစာပြန်လာတယ်ဒီကောင်ထုတ်လုပ်ခွင့်ပြုလို့မရပါဘူးတဲ့ဗျာဘာဖြစ်လို့လဲဗျာလို့ကျွန်တော်ကဘာလို့အဲ့လိုလဲလို့အကုန်လုံးမြန်မာပြည်ပြစ်ကျွန်တော်တိတိကျကျထုတ်ထားပါတယ်အင်ဂျင်ဟိုသာနိုင်ငံခြားအသုံးခွင့်ပြုသုံးပြုခွင့်ပေးထားတဲ့အတိုင်းကျွန်တော်ပြည်စုံအောင်လုပ်ထားပါတယ်လို့သို့တော်ညာလဲဟိုကျွန်တော်ကမှဘာလို့အချက်များရှိနေလို့မပေးနိုင်တာလဲလို့ကျွန်တော်ညှို့မှုသွားမိတော့ညှို့မှုကဒီကားလေးဟာတဲ့ထုတ်လုပ်ခွင့်ပြုထားတဲ့ကားနဲ့ဒိုင်မရှင်းနေအကုန်လုံးဟိုဟာwe base တဲ့ဘိန်းရဲ့အကျဲတွေဘိန်းရဲ့ site တွေအမြင့်တွေ height တွေအကုန်တူးနေတယ်တဲ့အဲ့တော့အဲ့ကားထုတ်လုပ်သူတဦးနဲ့တူနေသည့်တော်တဲ့ပြေးလို့မရဘူးတဲ့ပုံစံမတူမှပြေးလို့ရတယ်တဲ့တနိုင်ကန်လုံးမှာတူတုံးစာတိုးစာတိုးစာလွဲနေမှရမှာပေါ့တူတူဆိုရင်တိုးစာကူးချတယ်ဆိုရင်မရဘူးဘယ်ကုမ္ပဏီနဲ့တူနာလဲဆိုတော့ကျွန်တော်ကငားပြီးတော့မှ drawing ဆွဲတဲ့ကုမ္ပဏီနဲ့တူတယ်ဗျာကျုပ်ဘွားကြီးကျွန်တော်မှရှိတာလေးနဲ့စုပြီးကျွန်တော်အငတ်ခံပြီးလုတ်တာအဲ့ကားလေးကိုနေရောညအောင်ကျွန်တော်တို့တပည့်တွေနဲ့ကျွန်တော်တို့ပျော်နေတာဟိုက်ကားလေးကမန္တလေးမြို့မှာတအားလိုက်ဝဲကြတာကျွန်တော်ကားလေးကားလှလုံးလုံးအဲ့ကားလေးကိုကျွန်တော်ဘဝကြီးမှာထုတ်လုပ်ခင်မပြုတ်နိုင်ဘူးဆိုတော့ကျွန်တော်ကကားအစ်တစ်စီးပြန်ရိုက်ရမှာကိုကားနဲ့ကိုဒုက္ခရောက်ခဲ့တာဒါဟာအပျော်ကောင်းတဲ့စီးပွားရေးလုပ်ငန်းရှင်တဦးရဲ့မိမိအတမိမိရချင်တာလေး तू ကသိတယ် तू ကကားထုတ်ကားတွေအများကြီးထုတ်လုပ်ခွင့်ရတာလားတခြားမျိုးစားတွေအများကြီးရတာไล่ถั่วติยอจิการิโอだめจนว่าไม่ติหูตาตาลีเนี่ย तू ไอ้กาถုတ်เลยถုတ်ลุกขึ้นเลยยาได้だめไม่ถုတ်หูจนว่าอัตกันเลยยาซีวายะติดจ้องเสียกองเลย तू โจจนก๊อกจิตเลยไม่เปียวอาจารย์ๆๆ तू ไม่ถုတ်เป็นแม้จนว่า तू ไปได้อลุเลยไม่อยากบูจนกูบันถုတ်ลุกขึ้นเลยจนไม่อยากบูไอ้กาမျိုးยาบูตัวจนเอาแต่ชิละตะนิดลุบผู้จนดีไซน์ถုတ်โจจนตึกเคยยินละบาดจนมายินให้แม้กาซีไอ้กาตายจนเราลุกผู้ด้วยจนเราแท้กาติดทุบผู้ด้วยจนปะสันยินนี่แหละไม่ရှိဘူးจนတို့มาชွေးနေတာเนี่ยบอดี้เสียบัวเนี่ยลงอะไรဆိုတော့ဒီလိုမျိုးบัวเนี่ยยินပြီးခံခဲ့ရတယ်အဲ့ဒါလေးတွေကိုသိရင်ခုကြည့်နေတဲ့ဗီဒီယိုကြည့်နေတဲ့ညီလေးညီမလေးများမိတ်ဆွေပေါင်းတဲ့များကိုကြီးအမကြီးများဦးကြီးတော်ကြီးများအပျော်ကောင်းသူနဲ့အကောင်းပြောသူကိုတတိထားဆက်ဆံကြပါအပြောကကောင်းအောင်ပြောရတာလွယ်တယ်နော်လူမှုဆက်ဆံရေးတက်ရင်နော်ပြီးတော့သူများရဲ့အကဲခတ်တက်ရင်သူများဘာလို့ကျင်တာသိရင်ပြောတတ်ရင်ရတယ်နှုတ်သွက်ရှာသွက်တဲ့သူတွေကပေါ်တယ်တန်တရာအတွက်တော့မကောင်းဘူးဒီဘုံကတော့ချမ်းသာနေကြတာအများကြီးပဲပြောကောင်းတဲ့သူတွေနော်နေပေအစုံမှာအပြောကောင်းသူတွေဘောင်းဝင်နေကြတယ်နော်အကောင်းပြောသူကတော့တန်ဖိုးကြီးတယ်ကောင်းပြောသူကိုတံပိုးထားတတ်ပါစေအပြောကောင်းသူကိုတတိနဲ့ရှောင်ရှားတတ်ပါစေလို့ကျွန်တော်ဒီနေရာနဲ့အကြံပေးပြီးမေတ္တာစကားလေးပါလိုက်ပါတယ်ခင်ဗျာအားလုံးချမ်းသာကိုယ်စိတ်ရေးပါစေ